မင်္ဂလာပါရှင်ဟောင်းတူလိုက်စတိုင် YouTube Channel ကဖြစ်ပါတယ်ရှင်ตาလေးမင်္ဂလာပါเนาะဟုတ်မင်္ဂလာပါအင်းဆမ်းမစ်ပတ်ပြူကเนาะตาလေးအလုပ်ဝင်တာကြာပြီလားပြောပါအောင်ဝင်တာတော့နှစ်လပဲရှင်ဟောနှစ်လပဲရှိသေးတယ်ဘယ်မှာနေလဲตาလေးကျွန်တော်ကဖိုးတထောင်မှာဖိုးတထောင်မှာနေတယ်ချောချောလေးပါရှင်အရင်ရင်ကျေးပါတယ်တိတ်မွေ့ပါတယ်ကလေးတွေအဲဘာအစားအစာတွေလဲပြောပြပါအောင်ตาလေးဟုတ်ကဲ့ဒီကောင်ကချောချော yellow sticky rice ဒီကောင်ကတော့ကောင်းပြီပေါ့ဒီကောင်ကချောချော fine rice ဒီကောင်ကကျတော့ cabbage ကို cabbage ကိုမျိုးခွိုင်းချင်တယ်တော့ကလာပြီးတော့ဒီကောင်ကကျတော့ steak fish ဒီကောင်က fillet fish ကိုပြုထုတ်တာပြီးတော့ဒီကောင်ကကျတော့ chicken curry ကိုဒီမှာစတိုင်ပြဒီကောင်ကကျတော့ meat vegetable ပဲ vegetable အစုံမှာကျွန်တော် indian style ချက်ထားနေတာပြကျေးဇူးတင်ပါတယ်เนาะဒါလေးဒီဘက်မှာရောပြောပြပေးပါအောင်ဒါပါတယ်လေဘာနဲ့စားဒီကောင်ကကျတော့သူကကျတော့ကျွန်တော်ပိတ်ချင်အတွက်တတ်တတ်ဩအချင်းအတွက်တတ်တတ်လုပ်ထားပြီးတာဩကျေးဇူးတင်ပါတယ်เนาะဒီကောင်ကကျတော့အဲ့ကျွန်တော်တို့ပိုတက်တိုပိုတက်တိုမှာကျွန်တော်တို့ဝင်လောက်ထားရတာဒီကောင်ကကျတော့ kish ဒီကောင်ကတော့မှုန်နေပြအော်မှုန်နေလောက်ထားတာတဲ့မှုန်နေချက်ထားတာပါရှင်ဒီကောင်ကကျတော့ fit ကိုကျွန်တော်ပြောင်းသူပြောင်းမှုပါရှင်ဟုတ်ကဲ့ဒီကောင်ကကျတော့ chicken ဟုတ် chicken ကျတော့ပြားလေးပါရှင်ဒီကောင်ကကျတော့ chicken sauce ဟုတ် sauce ဟုတ်ကဲ့ဒီကောင်ကတော့ french toast ကျေးဇူးတင်ပါတယ်နော်ဒါလေးခုဘက်ကရောအချိုမှုန်လေးတွေပြောပြပါအောင်နည်းနည်းဒါကတော့စံပြုတ်တင်နေမနေ့ကတောက်လိုက်ရတယ်စံပြုတ်တောက်ပါတယ်မနေ့ကဟုတ်ကဲ့ရှင်အဲတော့ရတီပေါ်ဒီနေ့တခွားမွေးချိုတယ်တခွားမွေးကြိုက်တယ်ဒါဆလတ်ရနဲ့ထုတ်ကောင်ကကျတော့ယူယူဆလတ်ပဲပြဆလတ်နဲ့ထုတ်စားပေါ့နော်ဒါထုတ်စားဒါပါလဲကောင်ကကင်မချီပါကင်မချီတဲ့ရှင်ဟုတ်ကဲ့ဒါဆလတ်ရထဲမှာထည့်ထုတ်ထားပါရှင်ဒါခရမ်းသီးချယ်ရီတိုမတ်တိုအဲချယ်ရီတိုမတ်တိုလေးပါရှင်ခရမ်းသီးတိတိလေးတွေပါရှင်ဒါလေးကပါဒီကောင်ကဟိုကျူကဲမပြ။ဩကျူကဲမပါရှင်သခွားသီးပါရှင်ဒါလေးတွေကဒီကောင်ကတော့ sauce ပြ။ဩ sauce ဟုတ်ကဲ့ဒါလေး sauce ပဲလားဒီကောင်လေးနဲ့တစ်ခါတွဲပြီးတော့ဩတွဲပြီးတော့ဟုတ်ကဲ့ဒါကြတော့ဒီကောင်ကတော့မူဆက်လေးပြ။ဒီကောင်ကအသီးလေးပါမယ်ပြီးတော့အုပ်လေးဩအဲ့ဒါတောက်လို့ကောင်းပါတယ်ရှင်ဟုတ်ကဲ့အသီးလေးလည်းပါပါတယ်တဲ့ဒါကတော့ဒင်းချင်းယိုယိုပေါ့နော်ယိုကတ်စယိုယိုပါရှင်ဒါအချိုပွဲလေးတွေပါရှင်ဒါကတော့စိမ့်စိမ့်လေးစားလိုက်ရတယ်ဒါကတော့ကျွန်မကြိုက်ပါတယ်ဒီကောင်ကတော့အဲ့ကောင်ကတန်နစ်ဒါလည်းဤတယ်ဒါအထဲမှာနေဘာလဲခုနကလေးပဲစားတယ်ဘာဘာထည့်ထားတာလည်းမသိဘူး cheese လားမသိဘူးဤဤလေးဒါကတော့ပေါင်မို့ပေါ့ဒါလည်းစားလို့ကောင်းတယ်ကိတ်ကိတ်သားလေးဤနေတော့နူးညံ့တယ်ပေါင်မို့မေးခင်လည်းစားပါလိမ့်ကျေးဇူးတင်ပါတယ်နော်သာသာအလုပ်လုပ်နေတာကျေးဇူးများကြီးတင်ပါတယ်နော်